ဒီနေ့ရောစင်အီဂရီရဲ့လာစင်လာတိုင်းပြုလုပ်နေကြတင်းတရာကန်ထူးရှင်ရွေးချယ်ပွဲကြီးတတိယအကြိမ်မြောက်ကျင်းပတာပါဝယ်ယူအားပေးထားတဲ့မိဟောင်းမေတ္တိအကုန်လုံးပေါ့နော်ဟိုလွန်ခဲ့တဲ့နှစ်နှစ်ကျော်ကလေးအားဒီတင်းတရာကန်ထူးရှင်စပြီးတော့လုပ်မယ်ဆိုပြီးတော့စပြီးအစီအစဉ်နေစရှိကလေးအားအဲ့ဒီအချိန်ကလေးကဝယ်ယူအားပေးထားတယ်မိဟောင်းမေတ္တိအားလုံးရောအခုလက်ရှိဝယ်ထားတဲ့မိဟောင်းမေ
နောက်တစ်ခါအခုတတိယအကြိမ်မြောက်ဆင့်ကဲပြီးတော့ဒါကန်ကျူးခွင့်ရတာပေါ့နော်စိတ်ဤကရိယာတော့ဒါတစ်ခါဝယ်ယူထားဘူးယုံနဲ့လစဉ်လာတိုင်းမဲဖောက်ပေးတယ်စုမဲအကြီးကြီးတွေကိုဒါနောက်တစ်ခါရင်ခုန်အကြိမ်ကြိမ်ရင်ခုန်ခံစားလို့ရပါတယ်ကိုဝမ်းသာစေရာအရန်ကောက်ပါနော်
啊，比方讲，像我妈来吃哈，这里，过年来包个包来，过来困几天呀，不呢？你那泡面咋没了？你那泡面打完了？时空之间，时空来打。哎，我别忙，妈妈，妈妈，你想困几天？OK，太久没洗。哎，你困难做到你那困难。我这到着，哎，第一组来喏，第二组来包多嘞。困几天？ Andi mama, Andi mama, ini sengaja bilang ni, nak apa aje nong wa, Andi, wah dong muci, ini aje ya, Andi mama. Andi bapa bawa nak apa ni, ini kongsi apa ni, cium, cium ni apa ni, tinggi yang kui tau, kekai, big apa ni, sim, oh, ni apa? Ini kau dewi kenal ini, oh, ini kui ni apa? เฮ้ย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 เ
ไม่ไล่ด่าอันนี้ตัวนี้มองหลาจุยาเว้ยโอเคเจสุติมาอันนี้บาลีเหว่ว่าเลยใส่อยู่ยาเลยเหรออ๋อโอเคบากันกาวไล่ดาแม่ไล่ดีอันนี้ท่องจีท่องจีดามาแต่ห้องนอนมาก้าวแม่ไล่บางท่องจีเทมามาแต่ไม่ไล่ด่าอันนี้เนี่ยไม่ได้จ่าจะเคี้ยวแกงกาวนะแต่ไม่ไล่เชื่อว่าเราอ๋อเอ้ยอะไรลูกเอ้ยลูกเรียน
တော့ပြီးခဲ့တဲ့အခေါက်တုန်းကအဲ့ဒီဆိုလဲဖျားလူမဲဆိုဖခင်ကြောင့်လူမဲဆိုတဲ့ငါတဲ့ကြောင်ကြောင်ကိုစောက်တာလေဒီခေတ်တော့အခုလည်းဟုတ်ကဲ့ပါဒီအန်ဒီမမာတော့ကလည်းပထမပေါက်သွားတဲ့အန်ဒီမမာတော့ကလည်းကြောင်စောက်နေရင်းနဲ့ပေါက်သွားတာပေါ့နော်အခုလည်းအန်ဒီကလည်းဖျားတရားလို့ရင်းနေမှာနော်ဒါပေါက်သွားရဆိုတော့တကယ်ကိုကုသိုလ်စိတ်ထိုးလာတယ်ပြန်လာတာအမေကန်ကောင်းလိုက်တာအော်ကန်ကောင်းလိုက်တာဒါဘာသာရေးအကျိုးတွေပေါ့နော်ကန်ကောင်းလိုက်တာကျေးဇူးတင်ပါတယ်ဒီဖုန်းလေးလက်ကင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့တီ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 ဒေါ်လင်းလေးဦးတီတီဒေါ်လင်းလေးဦးဟုတ်တယ်နော်တီတီဒေါ်လင်းလေးဦးနော်တီတီရေမမငယ်ပါကျေးဇူးအများကြီးတင်ပါတယ်တီတီရေအားပေးတဲ့အတွက်ဟုတ်ဟုတ်ကဲ့တီတီဟုတ်ကဲ့အဲ့လိုမျိုးဆိုပို့ပြီးဝမ်းသာရဲ့တိလားအဲ့လိုမျိုးဆိုပို့ပြီးဝမ်းသာရဲ့ဟုတ်ပြောလိုက်တာဒီကကုတော်ပြောတာကုတော်ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီအဲ့တော့တိတိကဒီ3တရာကန်သူရှင်ကြီးဖြစ်သွားပြီဆိုတော့တိတိအရင်တော့ကရောငါ3တရာကန်သူရှင်ပေါ့မယ်ဆိုပြီးတော့များတွေးဘူးလားတိတိအမေဘယ်လိုလုပ်စိတ်ကိုရမှာလဲဒီအများကြီးအဲ့ဘိုးရောမိုးတယ်ဒီအားဆိုရင်ဒီတင်းတရာအခုပောက်ခဲ့ပြီဆိုတော့ဗောနော်ဒီဒီဘာများလုံးမယ်လို့စိတ်ကူလဲဒီဒီအဲ့ဒီဒီဒါဆိုဒီဒီဆန္ဒတွေကိုစတောင်းပြစ်သွားပြီဗောနော်ဒီဒီအလူရည်ဆက်လက်နဲ့မကွာလူတန်းနိုင်ပါစေဒီဒီရေကြည်ကြည်ညာကြီးလည်းပြန်ပါတယ်အာဘီရဲလည်းဝမ်းသာပါတယ်ကြည်နူးပါတယ်ဝမ်းသာပါတယ်အဒီโอเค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 ပါရှင်ကျေးဇူးအများကြီးတင်ပါတယ်ရှင် live တွေကို like and share လုပ်ပေးတဲ့လူ we love say free group မှာ join ပြီးတော့တကယ်ချင်းနေအများကြီးကိုထပ်ပြီးတော့ invite ပေးတဲ့လူပေါ့เนาะအဲ့လိုလူတွေကိုဒါစိတ်နှကဲကန်ဆယ်မဲ့ကြီးကိုမဲဖောက်ပြီးတော့ဒါဝယ်တဲ့လူတွေအတွက်မဟုတ်ဘူးเนาะဒါဝယ်စရာမလိုဘဲနဲ့ like တဲ့လူတွေလုပ်တဲ့လူပါပဲဒါလည်းနှစ်ချိန်ဖောက်ပြီးသွားပြီပထမတစ်ချိန်ကမမမချင်းတန်ဖောက်တယ်ဒုတိယတစ်ချိန်ကကြတော့ဟိုရှမ်းပြည်ဝင်သွားတာ Venus နဲ့ဆိုတဲ့အကောင့်သွားတာအခုဒီတစ်ခါကိုလည်း comment picker နဲ့မင်းလိုက်ပြီးမယ်ဒါပေမဲ့ဒီတစ်ခါစီကန့်ချက်ကလေးရတော့အခု live တယ်မှာအဲ့ဒီလူကရှိနေရမယ်မရှိဘူးဆိုလို့ရှိရင်မရှိမချင်း comment picker ကိုတယောက်ပြီးတယောက်ကြားမှာပါတော့အခု live တယ်မှာ women အဲ့ဒီလူက women မရှိနေတဲ့လူဖြစ်ရောတန်းပြီးတော့ကတ်ကောင်းတာပေါ့နော်မရှိနေဘူးဆိုလို့ရှိရင်တော့ဖြောက်ပြရသွားမယ်အဲ့လူလေးတော့ရှိပါလေဟုတ်ပါပြီ over space မှာ ccc on ရယ်over page မှာ ccc onအော်ဟိုဝက်ပေ့ချ်မှာစီအော်နေတော့တော်တယ်ဟိုဝက်ပေ့ချ်မှာအတုံးလေးကစီတီတာချူပေါ့နော်တီတာချူလားလားတီတာချူဒီဝက်ပေ့ချ်မှာရှိနေတာသူကအော်ဒီမှာမမ်းမတွေ့ဘူးမမ်းမတွေ့ဘူးမမ်းမတွေ့ဘူးနဲ့အော်သူရှိနေတာတော့ကြာပြီအော်ရှိမမာတီတာချူအဲ့ဆိုတီတာချူနဲ့လက်တော့တီးရမယ်တီတာချူရှိပါရဲ့တီတာချူအဒီနေ့ကန်တူရှင်ကတော့ဒါအန်တီဒေါ်လွန်လွန်ဦးမြောက်တကုံကမေးပေါက်သွားပါတယ်အခုနာ live ထဲမှာဖုန်းဆက်လိုက်တဲ့အခါကျတော့ပေါ့နော်တကယ်ဝမ်းသာပီတိဖြစ်ပြီးတော့မျက်ရည်တောင်လဲရပါတယ်တီတီကငိုနေရပေါ့နော်အခုနာမေးပေါက်လို့ဖုန်းဆက်လိုက်တဲ့အချိန်မှာ तू အရန်ဝမ်းသာ तू မသီလာရှင်ဝတ်ထားတာတဲ့ပြီးတော့အခုပဲဒီနေ့ပဲစိန်ဖူးတော်တင်ပြီးတော့ तू ပြန်လာတာပေါ့နော်ဆိုတော့ तू တောက်ထက် तूလူတန်းကျင်သေးတာတွေရှိသေးတယ်ဒါပေမဲ့ तू ငွေမပြည့်သေးဘူးပေါ့ तू ငွေစုနေရပေါ့เนาะဆိုတော့အခုငွေပြည့်သွားပြီ तू စုတောင်းလေးပြည့်သွားပြီဆိုပြီး तू ဝမ်းသာနေရပေါ့ကိုလည်းထက်တူဝမ်းသာကြည်နူးရပါတယ်ဟုတ်ကဲ့အာစိန့်အီဂရီမှာဝယ်ယူအားပေးတဲ့မိဟောင်းမိတ်တွေအကုန်လုံးကိုပေါ့ကျေးဇူးတုံ့ပြန်တဲ့အနေနဲ့ကတော့အချိန်ကာလကြိုလေးအကျွင်းမှာပေါ့လစဉ်လတိုင်းကိုဒါစုမဲကြီးတွေမဲဖောက်ပေးနေရပေါ့เนาะအကြာကြီးနှစ်တွေချီပြီးစောင့်စရာမလိုဘူးလစဉ်လတိုင်းတင်းတရာမဲဖောက်ပေးနေတာဆိုအခုချိန်ဆို3ချိန်မြောက်ရှိသွားပြီပေါ့เนาะဆိုတော့ဒီလိုမျိုးမဲပေါက်သွားတဲ့အချိန်မှာဖုန်းဆက်လိုက်တဲ့အခါမှာပျော်ရွှင်ကြတဲ့ဝမ်းသာတဲ့ကြည်နူးတဲ့အတန်တွေကိုကြားတဲ့အချိန်မှာပေါ့เนาะတကယ်ကိုပီကြီးဖြစ်ရပြီးတော့အားလုံးကလည်းဒါတို့လှူကြမဲဘလူတွေလှူကြမဲအဲ့လိုတွေပြောတော့ပါရမီဖြစ်ရတဲ့လူမျိုးဖြစ်ပြီးတော့ပေါ့เนาะတကယ်ကိုအရန်ဝမ်းသာပီကြီးဖြစ်ရပါတယ်ဟုတ်အစိန်အီဂရီကတော့ဒါဝယ်ယူသူမိန်ဟောင်းမိတ်တက်တီအကုန်လုံးကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ပေါ့နော်အဲ
စုမဲကြီးတွေကိုဒါလာစင်လာတိုင်းလှုပ်ပေးနေရပါတော့ဒီလိုမျိုးလှုပ်ပေးလို့ပောက်သွားတဲ့အခါမှာသူတို့ပျော်ရွှင်ကြတဲ့ကြည်နူးကြတဲ့အဲကျေးဇူးတင်ကြတဲ့အတန်ကိုကြားပြီးတော့ဒါပို့ပြီးတော့နောက်ထပ်ထပ်ပြီးတော့အများနဲ့ကျေးဇူးတုံ့ပြန်ပွဲတွေလှုပ်ပေးခြင်းစိတ်ဖြစ်တာပါဒါကြောင့်အခုရှိလာမဲလာမှာဆိုလို့ရှိရင်လည်းအဲရွှေ30သားပေါ့နော်အကြာကြီးစောင့်စီရမလို့တစ်နှစ်နှစ်နှစ်နဲ့ချီပြီးစောင့်စီရမလို့ဒီလိုစုကြီးကိုရဖို့ဆိုရင်လာစင်လာတိုင်းရမှာပါတလာတဲ့စောင့်ဝင်နဲ့ဒါနောက်ထပ်တစ်ကြိမ်ထပ်ပြီးကန်ဆန်းခွင့်ရမှာပါအရင်ကတောက်ရှောင်မပေါက်ခဲ့တဲ့လူတွေကလည်းနောက်တစ်ကြိမ်ထပ်ပြီးတော့ဒါမျှော်လင့်လို့ရင်ခုန်လို့စောင့်စားပြီးတော့နေလို့ရပါသေးတယ်လို့ဟုတ်အဲစိန်အီဂရီအာမခန်စိန်ရွှေရတနာဆိုင်ကြီးကိုဒါရုံရုံကြီးကြီးဝယ်ယူအားပေးကြတယ်မိဟောင်းမိတ်တဲ့အားလုံးလည်းတကယ်ကျေးဇူးအထူးတင်ရှိပါတယ်ဝယ်ယူသူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့လည်းစိန်အီဂရီရပေါ့နော်အချိန်တိုလေးအကျွင်းမှာလစဉ်လတိုင်းကိုဒါတင်းတရာကန်ထူးရှင်ရွေးချယ်ပွဲကြီးဆိုအခု3ချိန်ရှိပြီနောက်ထပ်ရွှေ30သားကန်ထူးရှင်ရွေးချယ်ပွဲကြီးကိုလည်းအခုရှိတလရဲစောင့်ယူနေထပ်ပြီးတော့လုပ်ပြီးတော့ကျေးဇူးတုံ့ပြန်ပေးသွားအောင်မှာပါပြီးတဲ့အပြင်ကိုလည်းအချိန်ကာလတိုလေးအကျွင်းနဲ့ပေါ့နော်အမျက်တွေပေးပါသေးတယ်လို့စိန်ဝယ်လို့ရှိရင်ဘယ်ဖြစ်ဖြစ်ကြောက်ဝယ်လို့ရှိရင်မဲဖြစ်ဖြစ် GI နာယီဘာဝယ်ပေါ့နော်စိန်အီကရီမာဝယ်တယ်ဆိုရင်အရင်တော့ဆိုလို့ရှိရင်ရွှေဝယ်မှမြက်တာစိန်ဝယ်ရင်ရှုံးနေတာတော့ထုံးစံပေါ့နော်အခုစိန်အီကရီကကြတော့ဒီထုံးတန်းစင်လာကြီးကိုစိန်ဝယ်ရင်ရှုံးနေကြောက်ဝယ်ရင်ရှုံးနေဆိုတော့အစင်လာကြီးကိုခြေဖြတ်လိုက်ပြီးပယ်ဖြတ်လိုက်ပြီးတော့စိန်ဝယ်ရင်ဖြစ်ဖြစ်ကြောက်ဝယ်ရင်ဖြစ်ဖြစ်အမျက်ပေးနေပါတယ်အမျက်ပေးတဲ့ခါမှလည်းအချိန်အကြာကြီးကိုစောင့်ကြရမလို့ပဲနဲ့တစ်နှစ်အတွင်းမှာပဲဒါတစ်နှစ်အတွင်းဆိုအလဲရောင်းက30စစ်ပေါ့နော်တစ်နှစ်ပြည့်ပြီဆိုတာနဲ့လာပြီးပဲလဲလဲလာပြီးပဲရောင်းရောင်း 1% အမျက်ပေးပါတယ်နှစ်နှစ်ပြည့်ပြီဆိုတာနဲ့နှစ်နှစ်နဲ့အထက်ကိုဆိုလို့ရှိရင်လာပြီးပဲလဲလဲလာပြီးပဲရောင်းရောင်း 2% အမျက်ပေးပါတယ်နောက်ပြီးတဲ့အပြင်ကိုစိန်အီကရီယာပေါ့ကိုပိုင်ပဒိန်ဘူးလည်းရှိတယ်နိုင်ငံခြားကနေစိန်တွေကိုလည်းကိုတိုင်ဓာတ်ရိုက်တင်သွင်းတာဖြစ်တဲ့အတွက်ကြောင့်တစ်မျိုးလေးဝယ်ယူနဲ့လက်လီဝယ်ယူုံနဲ့လက်ကားစင်းနဲ့ဝယ်ယူရရှိနိုင်တဲ့အခွင့်အရေးကိုလည်းကျေးဇူးတုံ့ပြန်ပြီးတော့ပေးထားပါတယ်လို့စိန်ဂရီအာမခန်စိန်ရွှေရတနာဆိုင်ကြီးကတော့ဒါစိန်တွေကိုစိန်ဆိုင်တွေကိုလက်ကားပေးတဲ့ဒိုင်ကြီးဖြစ်တဲ့အတွက်ကြောင့်တမျိုးတည်းဝယ်ယူုံနဲ့လက်လီဝယ်ယူုံနဲ့ပရင်ကြစင်းနဲ့ဒါရိုက်ဝယ်ယူခွင့်ပရင်ဒါရိုက်စင်းနဲ့ဝယ်ယူခွင့်ရဖို့အတွက်ကိုလည်းလက်လီဝယ်ယူတဲ့မိဟောင်းမိတ်တဲ့အားလုံးကိုကျေးဇူးတုံ့ပြန်ပေးနေပါတယ်။စိန်ဝယ်ရင်လုံးဝမရှုံးတဲ့အပြင်အမျက်ပါပေးတာစိန်အီဂရီပါလို့ပြောချင်ပါတယ်။ဒါကြောင့်ထပ်ပြီးတော့ဖိတ်ခေါ်ချင်တာကတော့ရန်ကုန်ကဆိုလို့ရှိရင်တော့ဆိုင်ကိုလာကိုရင်ကိုကြလာရောက်ရွေးချယ်ဝယ်ယူဖို့ဖိတ်ခေါ်ပါတယ်။ဆိုင်ရဲ့တင်နီကတော့ရန်ကုန်ဗဟန်းမြို့နယ်ဝန်ထမ်းကြီးကတန်လွင်လန်ချအမှတ် 91G 1B 2မှာဖွင့်လှစ်ထားပါတယ်။တခြားတိုင်းနဲ့ပြည်နယ်အသီးသီးဆိုလို့ရှိရင်လည်း delivery free နဲ့တနိုင်ငံလုံးကိုအိမ်အရောက်ဝင်ဆောင်မှုပို့ပေးနေပါတယ်။နိုင်ငံခြားတိုင်းပြည်တွေဆိုလို့ရှိရင်လည်းအေဂျင့်အမခန်နဲ့အရောက်ပို့ပေးနေပါတယ်လို့သတင်းကောက်ပတ်အပ်ပါတယ်စိန်အီဂရီစင်တိုင်းကြီးကိုလည်းဖိတ်ခေါ်ပါတယ်နော်လာရောက်ကြည့်ရှုအားပေးကြဖို့ကျေးဇူးအများကြီးတင်ပါတယ်